ແລະແນ່ສွဲກາຍປີອະນາຊິປຶດຈາຢູ່ສູ່ແລະຈື້ຈໍຕັນອອກມາກຣີນີລຸງເງເດຍແຕຈວນູຈາມູແນ່ໄສດັດຊິນຕາມູຫາອະມິດສົນອະນິທາມາຊິນີເຊຜິດຈາກຣີນີອະມຍຕາໂຕແຕຍີປາຕິອຸກະຖະຄູອຸເຣກະກະນະວະຕິໄດກູປ່ຽວວ່າແລະເຈົ້າເລົ່າລຸງເງເດຍແຕຈວນູຈາມູແນ່ໄສດັດຊິນຕາມູຫາເຈົ້າມະມາວຸສໍລຸຊິຍເຈົ້າຕົງຕາລາອໍອະມິດສົນອະນິທາມາຊິນີເຊວ່າແບບ ကျွန်တော်လူငယ်တွေရဲ့အနေနဲ့ပေးစားခြင်းဆုလုပ်ခြင်းအနေနာခံခြင်းချင်းချင်းကြားမှာအပြလာနားလည်မှုရှိခြင်းခွင့်လုပ်ခြင်းပူပေါင်းဆောင်ရွက်ခြင်းအမျိုးသားအတွက်တာဓိဋ္ဌာချခြင်းဟာဒီနေ့ထိတရားမှမရော့ကြသေးဘူးလို့ကျွန်တော်ကတော့တတိကျယုံကြည်တယ် ကရနီပြည်အပြည့်အခြားသောတိုင်းနဲ့ဒေသတွေမှာစစ်ကောင်စီကိုတော်လှန်တိုက်ခိုက်နေတဲ့တူဦးချင်းတော်လကောင်အစုအဖွဲ့တော်လကောင်ကြာရခန့်ကန္တာကနေပတ်ပိုးတိုက်ပွဲဝင်နေကြသူအလို့ကိုယိုတေလေးစာအတိမပြုကြောင်းအကထကဆိုပါတယ်ပတ်ပိုးကူညီကြတဲ့သူတိုင်းသူတိုင်းကိုလည်းကျွန်တော်အထူးကျေးဇူးတင်ပါတယ်ကိုယ်လည်းယူပါတယ်ဒီအောင်ပွဲ မဆုံးသေးသေးမပြင်းမြောက်သေးသေးရေကတော့လိုအမှုကတော့ဘဲဆောင်မှာပဲရှိနေအောင်မှာပါဆက်လက်တိုက်ပွဲဝင်နေတဲ့ကျွန်တော်တို့တိုက်ပွဲဝင်တိုင်းသူပြည်သားအားလုံးကိုလည်းစိတ်အားမလျှော့ဘဲနဲ့ဇွဲရရှိနေကျွန်တော်တို့ကောင်းတူဆုတ်ဖက်ဆက်လက်ပြီးအောင်ပွဲကိုအဆုံးတိုင်းတိုက်ပွဲဝင်ကြွားချက်ဖို့လည်းကျွန်တော်အားပေးပါတယ် လူအမှုရရကိုလက်ဆောင်ကနေပြီးဆက်လက်ပံ့ပိုးကူညီဖို့လဲဆက်လက်ပံ့ပိုးနေစေဆက်လက်ပံ့ပိုးအောင်မဲ့ကျွန်တော်တို့မြို့သူမြို့သူကိုမဆိုလူအမှုကိုဆက်လက်ပံ့ပိုးကူညီဖို့လဲကျွန်တော်မေတ္တာရက်ခံပါတယ် စစ်ကောင်စီက2023ခုနှစ်ဖေဖော်ဝါရီလမှာနိုင်ငံတော်အာဏာသိမ်းပြီးနောက်လက်မှတ်ရတဲ့တီတူလူထုကလက်ပေါ်ထက်ဆန္ဒပြမှုလက်နက်ကိုက်ခုခတ်တော်လာမှုလမ်းစီကိုရွေးချယ်ခဲ့ကြတာပါဂရနီပြည်နယ်မှာ2023ခုနှစ်မေလအတွင်းခုခတ်တော်လာရေးစတင်ခဲ့ပြီးဒီကနေ့အချိန်ထိစစ်ကောင်စီနဲ့တိုက်ပွဲပြင်းထန်နေပါတယ်စစ်ကောင်စီကိုတနင်္လာနေ့ပါကြာတော်လာတိုက်ခတ်နေပြီး ဆက်လက်ပြီးတော်လာသွားမှာဖြစ်တယ်လို့တွေ့အေးသွားမှာလည်းမဟုတ်ဘူးလို့ရှစ်တန်းရောက်KNDF တပ်ဖွဲ့ဝင်တူကပြောပါတယ်။ဟုတ်ကဲ့ဒီတိုက်ပွဲတွေလည်းအများကြီးကြုံခဲ့ရပါတော့။ဒီကျွန်တော်တို့တငယ်ချင်းတွေကျွန်တော်ရက်ပေါ်ရက်ဘက်တွေလည်းတိုက်ပွဲမှာတန်းရရတာတွေပြီးတော့မှကြာသွားတာတွေလည်းရှိရပါတော့။ဒီစစ်တပ်ကနေပြီးတော့မှဒီပြည်သူတွေရဲ့အိမ်တွေပါတော့ကျွန်တော်တို့အိမ်တွေကိုလည်းအ
ตอนนั้นต้องมาไว้ก่อนเนาะเดี๋ยวเรามาเลยเราตุยตัวมาเลยมาหูบ่พี่เรามาดีใส่แต่ละจ้าต้องมาเลยมาหูบ่เนาะแต่ป่วยด้วยกรณีตั้งมาจอบป่วยพี่ตุกก็เอตั้งป่วยจะสมมุติตัวลูกสิ่งก็สิ่งตั้งเพื่อเลยจ้าสมญาณีว่าเลยสิ่งก็สิ่งตั้งก็แต่ป่วยด้วยลิจ้าตบจุดแต่ขมุเล่นในจีอโลจุดตบพิมุกุลสันนิบีอายะตันในอิริกุเลมิชุพเจสีรารีพิโลนีเรลุพี่ตุกก็เอตั้งป่วยริกะทบจัดทาว่าเลย ไต้ปุ่นจะกรณีที่เนกะลุยในไต้หวันบ้าฮาซิเบชาวเนียปีและการรถลุต้าเชสนามมุอากุนยูเรลุอันนี้บาร์เร่